ုံရဲယုံကုံကျော်ပြီးဆောင်ရွက်နေတဲ့လက်ခစာလုပ်ငန်း CMB စက်ရုံလုပ်ရုံတွေကလုံသားတွေကိုအော်တိုဘားလ9ရက်နေ့အထိအိမ်မှာနေဖို့သတ်မှတ်ထားပေမဲ့ကိုဗစ် -19 ရောဂါကူးစက်မှုမြန်မာနေစေဖြစ်တာကြောင့်နောက်ထပ်နှစ်ပတ်ထပ်တိုးပြီးအော်တိုဘားလ21ရက်နေ့အထိအိမ်မှာနေဖို့အစိုးရကအမိန့်ထုတ်ပြန်လိုက်တာကြောင့်အလုံသမားတွေအတွက်အခက်အခဲတွေဖြစ်ပေါ်နေပါတယ်။လက်ရှိမှာအလုံသမားတွေအနေနဲ့အချိန်ပြည့်အလုပ်မလုပ်ရတော့တဲ့အတွက်လောက်ခလာစာကိုအပြည့်မရရှိတော့တာလာစာငွေကိုစက်ရုံမပိတ်ခင်အလုပ်ရှင်ဘက်ကအလုပ်သမားတွေရဲ့လက်ထဲကိုအချိန်မီမပေးနိုင်ခဲ့တာကြောင့်အလုပ်သမားတွေဟာအခက်အခဲတွေရှိနေတာလည်းဖြစ်ပါတယ်။အလုပ်ခွင့်မပိတ်ခင်ရရှိတဲ့ငွေဟာနေထိုင်ရတဲ့အဆောင်စည်းပေးရတာနဲ့ကုန်သွားတာကြောင့်လက်ရှိမှာစားဖို့အတွက်အခက်အခဲဖြစ်နေတယ်လို့ချမ်းရည်အထက်ကျုပ်စက်ရုံမှာအလုပ်လုပ်ကိုင်နေတဲ့မယူယူထေကဆိုပါတယ်။နော်ဒီရန်ကုန်မှာကျတော့အားလုံးကအဆောင်နေလူတွေကြီးပဲလေဟိုအဆောင်မှာမနေလို့ကလည်းဘယ်သူမှအဆင်မပြေဘူးလေအဲ့ခါကျတော့အဆပဲရှိတဲ့ခါကျစားစေးကကျတော့ဒီညီမတို့ကလုံးဝအခက်ခဲဖြစ်တယ်ဗောနော်ဖိတ်တာလည်းပြီးခဲ့တဲ့ဟာနှစ်ပတ်ခုနှစ်ပတ်ဆိုရင်တလာနေကန်ဖြစ်သွားပြီတလာနေကန်ဆိုညီမတို့ကအဆောင်ကနဲ့စားစေးကဘလို့မှမခေါ်လုံးမိဘူးပေါ့နော်ဘယ်လိုမှအဆင်မပြေနိုင်ဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ဒီအလုပ်ရှင်နေနဲ့အစိုးရဘလို့ညှိနှိုင်းပြီးတော့ဘလို့တွေလှုပ်ဆောင်သွားမလို့ဆိုတာညီမတို့အဲ့ညှိချက်ချက်တွေထွက်စီစဉ်တာပေါ့နော်အလုပ်သမားတွေဟာစက်တင်ဘာလ24ရက်နေ့ကနေအော်တိုဘာလ21ရက်နေ့အထိတလနီးပါးကြာအလုပ်ခွင့်ဝင်ရောက်နိုင်မယ့်အခြေအနေမရှိတော့ပါဘူး။ဒီအတွက်ကြောင့်အလုပ်သမားတွေကြုံနေရတဲ့နောက်ဆက်တွဲလူမှုစီးပွားရေးအခက်အခဲတွေကိုအစိုးရဘက်ကကူညီပေးဖို့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားသမဂ္ဂများအဖွဲ့ချုပ် CDUM ကထုတ်ပြန်ထားပါတယ်။အခုဒီကိုဗစ်ကာလမှာဆိုလို့ရှိရင်ဒီစားတောက်ကုန်ဒီအသီးအရွက်ဒေသငါးတွေဆန်စီအကုန်ဈေးနှုန်းကအကုန်တက်တယ်။ဘလိုပဲအစိုးရကမတက်ရဘူးဖမ်းမယ်လို့ပြောနေပြမယ်လေကျမတို့ပတ်ဝန်းကျင်မှာမြင်နေရတာကအကုန်လုံးကကုန်စည်နှုန်းတွေတက်သွားတယ်တက်သွားတယ်အဲ့တော့ကျမတို့ကုန်စည်နှုန်းဒီနေထိုင်မှုစရိတ်ကတစ်ဖက်မှမြင်သွားပြီးတော့တစ်ဖက်ကရမယ့်ပတ်စံနှဲဝါတာပို့ပြီးတော့ဆိုတော့အဲ့ဒါကပို့ပြီးလုပ်သမားတွေကိုအခက်အခဲဖြစ်စေပါတယ်နော်အဲ့မှမှကျမတို့ကလာစားလက်ထဲမရောက်လာတဲ့ပြဿနာဖြစ်တဲ့အတွက်ကြောင့်လို့ကျမတို့ကတပူပေါင်းနှစ်ပူဆင့်နေတဲ့ပြဿနာဖြစ်ပါတယ်ဒါကြောင့်ဒါကအားလုံးဝိုင်းပြီးတော့ဒီအလှည့်အမြန်ဖြည့်ရှင်းဆောင်ရွက်ပေးရမယ်ကိစ္စဖြစ်ပါတယ်အလုပ်သမားတွေဟာလက်ထဲမှာငွေကြေးမရှိတော့ဘဲပုံမှန်လောက်ခလာစာထုတ်ရမယ့်နေ့မှာအလုပ်ခွင့်ကိုလာဖို့ပိတ်ထားတာကြောင့်အလုပ်သမားတွေရဲ့လောက်ခလာစာကိုအချိန်မီပေးဖို့လုပ်ငန်းရှင်တွေဘက်ကလည်းစီတူယွန်ကတိုက်တွန်းထားပါတယ်အစိုးရအနေနဲ့အလုပ်သမားတွေလောက်ခလာစာထုတ်ယူဖို့အတွက်အလုပ်ခွင့်ကိုလာရမှာအခက်အခဲမဖြစ်ဖို့တိကျတဲ့ညွှန်ကြားချက်တွေထုတ်ပြန်သင့်တယ်လို့စီတူယွန်ကဆိုပါတယ်လက်ရှိမှာလူမှုဖွံ့ဖြိုးရေးအဖွဲ့ဝင်ရောက်တဲ့အလုပ်သမားတွေကိုအစိုးရကထောက်ပံ့တဲ့အနေနဲ့လောက်ခလာစာ40ရာခိုင်နှုန်းကိုပေးဖို့ပြင်ဆင်နေပေမဲ့အခုအချိန်ထိအလုပ်သမားတွေမရရှိသေးသလိုအဲ့ဒီငွေကြေးဟာလည်းအလုပ်သမားတွေအတွက်လုံလောက်မှုမရှိဘူးလို့ဆိုကြပါဗျ။ဒါကြောင့်လူမှုဖွံ့ဖြိုးရေးထောက်ပံ့ငွေကိုတိုးမြှင့်ပေးဖို့အလုပ်သမားတွေဘက်ကအလိုရှိနေတာပါ။စေအောင်တွေဘက်ကလှုပ်ရှားနေထားတဲ့အချိန်တွင်းမှာအလုပ်သမားတွေအတွက်လောက်ခလာစာပေးမယ်ဆိုရင်တော့မှလက်ရှိ stay at home ကာလကန့်သက်ချက်တွေကြောင့်အလုပ်သမားတွေအနေနဲ့လာရောက်ထောက်ယူဖို့ခက်ခဲနိုင်တယ်လို့ဒေါက်ခိုင်ဆောင်ကဆက်ပြောပါဗျ။ကျွန်တော်တို့အလုပ်မပိတ်ခင်ကတည်းကဒီအလုပ်ရှင်တဲ့လုံမှာဆွေးနွေးခဲ့ကြတာရှိအချိန်တချို့စေအောင်တွေကလည်းဒီစားသွင်း share နေပေးမယ်။တချို့ကလည်း share နေပေးမယ်ဆိုတာမျိုးတွေအများသောအားဖြင့်သဘောတူထားပါတယ်12ရက်ဆိုတော့နေပါလေရှင်အဲ့တော့အဲ့ဒီနေထားမှာမူရင်းသဘောတူထားတဲ့ပေးမယ့်ရက်အတိုင်းကျမတို့ပေးစေချင်တာဖြစ်ပါတယ်ဒါပေမဲ့အခုဒီမန်နေဂျာတွေကျမတို့ဆက်သက်ရရှိရဲ့ပေါ့နော်ဆက်ရုံကအုပ်ချုပ်ရေးပိုင်းနေရာပြန်ကြားကြရဆိုရင်တချို့လည်းဘာလုပ်ရမှန်းမသိသေးဘူးဘာဖြစ်လို့လဲဆိုတော့မနေ့ကထုတ်ပြန်လာတဲ့စာမှဆိုလို့ရှိရင်ဒီအလုံးကန်းခွင့်ကိုလာခွင့်မပြုဘူးဆိုတဲ့ဟာပါတာပေါ့နော်တော့ရောက်ခွင့်မပြုဘူးဆိုတာပါတယ်အဲ့တော့ကျမတို့ဘာသွားတွေ့ရလဲဆိုတော့အလုပ်ရှင်တွေရဲ့ဒီတုတ်ပြန်ချက်မှာအလုပ်ပြန်ဖွဲ့မှပေးမယ်ဆိုတဲ့တုတ်ပြန်ချက်မျိုးတွေဖြစ်တယ်။အဲ့ဒါတော့ကအလုပ်ပြန်ဖွဲ့မှ22ရက်ဆိုသူက24မှာပေးမယ်ဆိုတာမျိုးတွေဖြစ်လာတာပေါ့နော်။စက်ရုံကတော့ပေးခြင်းတယ်။အဲ့ဒါကိုကျမတို့ယူဖို့ပေါ့နော်။ဥပမာအပြင်စက်ရုံထဲမှာအဆိုင်လေးတွေခွဲပြီးတော့ဒီ MOHS ရဲ့လမ်းညွှန်ချက်နဲ့အညီပတ်စံထုတ်ပေးမယ်ဆိုလို့ရှိရင်အလုပ်သမားတွေလာရောက်ထုတ်လို့ရမလား။ဒါအမှောင်ဘလိုမျိုးအကြံပေးခြင်းလဲဆိုတာမျိုးကိုကျမတို့စပြီးလုပ်နေပါဘူး။အတားအားလုံးကျမတို့အစိုးရတာဝန်ရှိတဲ့သူတွေရောအလုပ်ရှင်တွေရောပူးပေါင်းဆောင်ရွက်ဖို့လိုရဲ့ရှင်မဟုတ်ဘူးဆိုရင်ကျမတို့ကစားစရာမရှိတဲ့အတွက်ကြောင့်မို့လူတွေကနှစ်ပတ်နောက်ထပ်အခန်းထဲမှာနေနိုင်မှာမဟုတ်လက်ရှိရန်ကုန်တိုင်းဒေသကြီးအတွင်းမှာကိုဗစ် -19 အတည်ပြုလူနာပုံမတွေ့ရှိနေတယ်လို့ယောဂကူးစက်ခံထားရပေမဲ့လက္ခဏာမပြတာကြောင့်ပုံမှန်သွားလာနေသူတွေလည်းရှိနေတဲ့အတွက်ယောဂဖြစ်ပွားနှုန်းဟာပုံများသွားနိုင်လို့အလုပ်သမားတွေကိုအလုပ်ခွင့်မသွားရောက်ဖို့အစိုးရကအမိန့်ထုတ်တမ်းမြစ်ထားတာလည်းဖြစ်ပါတယ်အဲ့ဒီအမိတ်မလိုက်နိုင်ရင်တီစဲဥပဒေအရအေးအေးယူဆောင်ရွက်သွားမယ်လို့လည်းအစိုးရထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ